အားလုံးပဲမင်္ဂလာပါကိုရောင်း channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေတဏ္ဍကုံထက်အစွဲထက်တဲ့ခါတာရှိပါအောင်မလားဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်ဖျားရင်တော်တင်ကြားရှိတဲ့ခါတော့ကတဏ္ဍကုံရဲ့တန်ဖိုးသိကြတဲ့အတွက်တချို့ကိုဝင်တော်မိခင်များဆိုရင်မိမိအတွက်တဏ္ဍကုံခံယူနေများတာမကသေးပါဘူးမိမိဝန်ထဲမှာရှိနေတယ်ကလေးများအတွက်ပါတဏ္ဍကုံခံယူတဲ့မိခင်တွေတောင်ရှိခဲ့ဘူးပါတယ်ဖျားရင်လက်ထက်တော်ကတဏ္ဍကုံကိုအကြောင်းခံပြီးရန်နာဖြစ်သွားတဲ့ပုံကိုယ်တွေလည်းရှိခဲ့ဘူးပါတယ်။တဏ္ဍကုံမထေရတို့တော့အများကအမိခေါ်ခဲ့ကြပါသေးတယ်။တဏ္ဍကုံဆွဲမြဲတဲ့အတွက်ဘရူမိုတာဘုရားရှင်လက်ထက်ကစပြီးဖျားစားချောက်သူတန်းတန်းဖျားရှိတဲ့ဘောင်ကောင်းကိုအသာထားကဘာဝဝင်မြေတွေ့နိုင်အောင်ပယ်လေးပါဆိုတဲ့အတန်ကိုတော့မကြားရပဲလူပြည်နဲ့ပြည်မာကြီးအစင်းသားမြင့်စီးစိမ်ခံစားရတဲ့တာဒကာလေးတစ်ခုကိုထုတ်ပြပါမယ်။မြတ်စွာဘုရားရှင်လက်ထက်တော်ကတောင်ရိပ်ပြည်မှာခွင်သားရွယ်တထေသားတန်ကလေးတယောက်ကကလေးတို့တဘာဝတနစ်ကစားပေါ်များနေတူဖုန်းကြောင်းလိုက်တစ်ခုတည်းသို့ရောက်သွားကြပါတယ်။ကျောင်းလိုက်ထဲမှာဒရင်တော့နေတဲ့ရန်နာရှင်မြတ်တပါးကဖြူဖြူငါငါကလေးများကိုနှုတ်ဆက်မေးမြန်းပြီးတရံကုံသုံးမကိုရွတ်ဆိုတင်ပြပေးလိုက်ပါတယ်။ကလေးနာနဲ့တန်တဲ့ဆုံးမစကားများလဲဟောပြောပေးလိုက်ပါတဲ့။အဲ့ဒီထက်ကခုနှစ်နှစ်ရွယ်ခုနှစ်သတိသွယ်လေးဟာဗုဒ္ဓတရဏံကိစ္စမီလို့ဆိုလိုက်တာနဲ့ချက်ချင်းယူရင်းချစ်စီခိုက်အောင်ပီတိတွေဖြစ်သွားပါတဲ့။ဒီအချိန်မှာအိပ်ပြော်ရကနေဂျုံကနေနှုတ်လာပြီးဇုံတစ်ခုကိုသတိရလိုက်တယ်လို့မျိုးမိခဲ့ပြောင်မှုဖြစ်နေတဲ့အသည့်တွေဟာဘွားကနေပွင့်လာပါတယ်။ဒါနဲ့တရံကုံကိုအကြောင်းပြုပြီးဘုပ္ပတနာညဝင်စားလိုက်တာအဲ့ဒီခုနှစ်နှစ်ရွယ်ကလေးလေးဟာအဲ့ဒီနေရာမှာပဲရဟန္တာဖြစ်သွားပါတယ်။တရဝါတို့မြည်သည်တော့ကြောင့်ကိုသည်ရှိကြ၏ဘွားနောက်ခံကိုစီပါ၏လို့မှတ်ရပါမယ်။အသိဉာဏ်ရှိတဲ့ဘွားတစ်ခုကတိတိမိမိလုံးသွင်းလက်ကျင့်ထားတဲ့အလုပ်တစ်ခုဟာတသက်တရာလုံးအကျိုးဖြစ်စေပါတယ်။နည်းနည်းရမှမှတ်ကြပါတဲ့။ဒီတော့ဒီခုနှစ်နှစ်ရွယ်တကြယ်လေးရဲ့အတိတ်ဘဝကိုပြန်ကြည့်လိုက်တော့ဟိုးလုံငန်းတဲ့ခုနှစ်ဆူမြောက်ဘုပ္ပတိမြတ်စွာဘုရားရှင်လက်ထက်တော်အခါတော့ကဒီခုနှစ်နှစ်ရွယ်တကြယ်လောင်းလေးဟာဗန္ဓုမတိပြည်ကလည်းမြေနုခိတနာမကိုပြုစုလို့ကျွေးနေတဲ့သားလေးမလေးဖြစ်ခဲ့ပါတယ်။ရန်တော်ရဲ့ဘွားကိုခုမြရာတိုင်းသူ့မှာအာကြသိဖြစ်ရှာတယ်။သို့ပါတော့လေ။အော်ငါ့မှာမျက်စိမမြင်မိဘနာမကိုလုံကျွေးပြုစုရမယ့်တာဝန်ကရှိနေတယ်။သူများလို့လိုလိုတဲ့သားဆိုရင်ရန်ပြုရတော့ကောင်းလေစွာလို့မကြကနာစိတ်ကူးမိတယ်။နောက်ဆုံးတော့ရန်နဲ့နာတောင်းတနေလို့အကျိုးမရှိဘူး။တန်ကုံသုံးမနဲ့နေပြီ။တန်ကုံသုံးမနဲ့နေရင်ဒီဘွားဒီတော့ကနေလုံမြောက်မှာပဲဆိုပြီး၄တပတ်လို့ခေါ်တယ်။အခါတာဝန်ကမထေတပတ်ထံမှာတန်ကုံစောက်တည်ပြီးအဲ့ဒီတဏ္ဍကုံနေမဲ့ဆွဲမဲစွာနေသွားတယ်။အဲ့ဒီဘောကတည်တော့တောင်းရင်တမှာဖြစ်တယ်။တဏ္ဍကုံဆွဲမဲထုံတော့ကြောင့်ပယ်လေးပုံဆိုတာကြားမြင်မကြားရပဲဘုပ္ပတိသိက္ခိဝိတ္တဘူကကုတံခောနာကုံကတ္တပခောဓမဆိုတဲ့ဖျားခုနစုကာလတစ်လျှောက်လုံးကဘာအောင်များစွာလူပြည်နဲ့ပြည်မှာပဲလဲလဲပြီးစင်တမင်းမြင့်ကြီးကျင်လည်ခဲ့ရတယ်။အဲ့တော့ခောဓမဖျားရှင်လက်ထက်မှာတော့ခုနကပြောတဲ့အတိုင်းဒီခေတ်မှာပြောနေကြတဲ့မီလီယနာဘီလီယနာနာမကချမ်းသာကြွယ်ဝတဲ့မဟာသလတ်တိမျိုးမှာလူဖြစ်လာပါတယ်။ဝါနောကံပါလာတိအလောစွာဘုရားသနာကိစ္စမီလို့နှုတ်ကရွတ်ဆိုလိုက်တာနဲ့ဇာတိတရညံတွေရသွားပြီးဘွားကနေအတိတ်ကလူတွေပေါ်လာပြီးတော့ဘုပ္ပတနာညံကူးပြီးဝင်စားလိုက်တာချက်ချင်းရဟနာဖြစ်သွားပါတယ်အလွန်အကြွယ်ကောင်းပါတယ်ဒါကြောင့်အနေဆုံးတဏ္ဍကုံနဲ့နေပြီးတဏ္ဍကုံနဲ့နေကြရင်ဒီရဘွားကိုမြောက်စေကောင်းမှုအပေဘေးကြီးကတော့စိတ်ချရပါပြီလက်မီ6တက်ဆိုတဲ့မြင့်မြတ်တဲ့ဘွားတွေကိုအသာကလေးရနိုင်တယ်လို့မမိတ်မတုံယုံကြည်ကြရပါမယ်ဒီတက်ကောင်းတဲ့ကာတာမရှိဘူးဟူ၍မှတ်ယူကြပါဘလို့အနေကင်းတဲ့စီးပွားတက်မယ်ဆိုပြီးသူပြောလို့ပြောဖျားဟောမဟုတ်တဲ့ကာထာသစ္စာတွေမလိုက်ကြပါနဲ့ဘုရားတရဏံကိစ္စာမိဓမ္မတရဏံကိစ္စာမိတန်ခါတရဏံကိစ္စာမိဆိုတဲ့တပ္ပမင်္ဂလာကာထာတော်ကြီးနဲ့အရဟံစသောဂုဏ်တော်မူရင်းတွေထက်ကောင်းတဲ့အစွမ်းမကကြီးမြတ်တဲ့ကာထာဘယ်မှာရှိပါလိမ့်မလဲအဲ့ဒါကိုဆွဆွမြဲမှတ်ထားကြပါဟုတ်ကဲ့ပါဗျာခုကျွန်တော်နေဆက်ပေးတဲ့အကြောင်းအရာလေးကတော့တဏ္ဍကုံထက်အစွမ်းတဲ့ကာထာရှိပါအောင်မလားဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဒီစာသားလေးကိုနေကြတော်နဲ့သာသာပြုဆရာတော်ဘုရားကြီးအဘိဓဇအကမသရမဇောတိကဩဓမသာရအရှင်သူမြတ်ရေးသားပြုစုခြင်းမှာခေါင်းထုတ်တင်ဆက်ထားခြင်းဖြစ်ပါတယ်ကြည့်ရှုပေးခဲ့တဲ့ပရိသတ်ကြီးအားလုံးကိုယ်စိတ်နှစ်ပါးရှင်လွှမ်းချမ်းမြေ့ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်